လူတွေမမြင်ရပေမဲ့လို့ကိုယ်ပါဝင်ကြမှာရှိနေတာပါရီတော့ဆိုနှစ်တည်းလူပြည့်နဲ့နှစ်ပြည့်ဆိုဆက်နေတာလူနဲ့နှစ်ကဆက်နေတာကာမဘုဆက်နေတာဖြစ်သည့်အတွက်ကြောင့်နှစ်တည်းကိုလည်းပဲအကျိုးပြုတာလုပ်ရမယ်နှစ်တည်းကိုအကျိုးပြုတာဆိုတာသူတို့အတွက်ခုံပြုတဲ့လက်ဆောင်လိုအပ်တယ်ပေါ့တချို့ကအဲ့ဒီနှစ်အောင်ဆွဲတာကိုပဲရွေးချက်တော့ရှိတာပေါ့လေနှစ်အောင်ဆွဲတာတို့နှစ်တင်တာတို့ကိုအပြစ်ပြောကြတယ်ရသောပြရဲ့အဆုံးမလည်းမှာတော့အပြစ်မဟုတ်ဘူးဒါကိုယ်ဝဲတာနဲ့မဆိုင်ဘူး။နှအောင်ဆွဲတာပါတော့ကိုယ်ရင်လာတဲ့ဧည့်သည်ထမင်းကျွေးတာနဲ့တူတူပဲလေ။မဟုတ်လား။ကိုယ်ရင်လာတဲ့ဧည့်သည်ကျွေးကြတယ်လေ။ဖိတ်ပြီးတော့ကျွေးသေးတဲ့အိမ်တဲ့တို့ပါတော့မှာ။အဲ့ဒီသဘောမျိုးပဲ။နတ်တေကပူဇော်ပတ်တာရာဟိုနတ်ကိုဝဲတာနဲ့မတူနတ်ကိုဝဲတာကြတော့ဖျားစကားနားမထောင်နတ်စကားပဲနားထောင်တယ်နာပြောတဲ့အတိုင်းလည်းလုပ်တယ်အဲ့ဒါကြတော့နှစ်ကိုပဲလို့ခေါ်တယ်ဘာမသီလဆိုတာသွားပြီးတော့လဲနှုတ်ထဲစိတ်ထဲမှာသွားမရောင်နဲ့တချို့ကပြောတယ်ငါးပါးသီလငါးပါးလုံးမလို့ဘူးနှစ်ပါးလောက်လုံးရင်ပြီးတယ်လို့လို့ဘာလို့လို့နဲ့ငါးပါးသီလငါးပါးလုံးလုံးမှပဲရှော့လို့မရဘူးနော်ဆေးစစ်တယ်လို့သွားမစစ်နဲ့ဟုတ်ကဲ့ကဲစစ်ချင်းစစ်ကြည့်ပေါ့ကဲစစ်ကြည့်လို့ရှိရင်ကိုယ်မှလည်းရော့သွားမှာပဲတိတ်ချာလူဖြစ်လာလို့ရှင်အသက်ရှည်ဖို့ကြမ်းပါဖို့မလိုဘူးလားလိုပါရဲ့ဗျာပါဏာတိပါဒပြည့်စုံဟိုရှောင်ကျင်မှအသက်ရှည်ပဲကြမ်းပါမယ်ကဲဟိုလိုချင်တာပါဏာတိပါဒရှိမယ်ကဲနောက်တစ်ခုကကဲလူဖြစ်လာလို့ရှင်စီးစိမ်ဥစ္စာချမ်းသာကြွယ်ဝပြီးခိုင်မြဲဖို့မလိုဘူးလားလိုပါရဲ့ဗျာအေးစီးစိမ်ဥစ္စာတွေချမ်းသာကြွယ်ဝပြီးတော့ခိုင်မြဲဖို့ဆိုတာအဋ္ဌိဏဒါနလုံမှဖြစ်တယ်အေးလူလောကရောက်လာပြီးတော့ဒီလူတကာရဲ့လေးစားမှုကိုခံရတယ်လူမုံမရှိဘူးလူမုံမများဘူးဆိုလို့ရှိရင်လူမုံမများဘူးလူကျွတ်လင်ကွင်ပေါ်ဖို့မလိုအပ်ဘူးလားမလိုပါဘူးခင်ဗျာကာမိတုမိစ္ဆာစာရာကင်းမှလူကျွတ်လူကင်းပေါ်မှာဟိုဟာဆိုရင်လူချင်ပတ်ဖြစ်သွားလိမ့်မယ်အေးလူကျွတ်လူကင်းပေါ်ရုံနဲ့မကဘူးသူစကားကိုအလေးနဲ့ထားတယ်သူ့ကိုဆွတ်ဘယ်သူမှမဟုတ်မတရားမဆွတ်ဆွဲဘူးမလို့အပ်ဘူးလားလို့ရပါတယ်ခင်ဗျအဲ့ဒါမူတာဝါဒလုံမှာမလုံလို့ရှင်ဟိုကဆွတ်ဆွဲဒီကဆွတ်ဆွဲနေတချို့များလေကိုမလို့ခဲနဲ့ဆွတ်ဆွဲပြီးထောင်တန်းကြတဲ့လူတောင်ရှိသေးမူတာဝါဒမလုံခဲ့တော့ကိုကလိန်ခဲ့သည့်အတွက်ကြောင့်ကိုလည်းမမယွင်ခံရတယ်ပေါ့အေးလူရလို့ဖြစ်လာလို့ရှင်အင်ကျူမြင့်ပြီးတော့နော်အသိဉာဏ်ရှိတဲ့လူဖြစ်ဖို့မလိုဘူးလားလို့ရပါတယ်ခင်ဗျအကြမ်းတောင်းတောင်းယူပေါ်ပေါ်ဟုတ်လားကြမ်းမပြေတဲ့လူသူရမေရရမဆောင်လို့ရှင်ကြောင်းတောင်းတောင်းယူပေါ်ပေါ်ကြမ်းမပြေတဲ့လူဖြစ်မယ်ကဲအဲ့ဒီလိုလူမျိုးဖြစ်ချင်သလားဖြစ်ချင်ပါဘူးခင်ဗျာဟောကဲ၅ပါးသီလလုံမှလူဟာပြည့်စုံနေတဲ့ဒါကြောင့်မို့လို့၂ပါးသီလတွေ၃ပါးသီလတွေသွားမလုံးနိုင်နဲ့